တယောက်ပါစေအရောက်တိုင်းကိုမြင်ရတဲ့အတွက်အထူးပဲဝမ်းသာပါတယ်လို့ဒီနေ့ကျွန်တော်တို့နုကပတ္တကိုစင်ချင်းနှလုံးတွင်းဖို့ရန်အတွယ်ခေါင်းစင်ကတော့စင်ချင်းအောက်မိချင်းရဲ့မင်္ဂလာလို့ကျွန်တော်အနေနဲ့ရည်ထားပါရယ်ကျွန်တော်တို့အတူတကွာနုကပတ္တကိုဖဆေခြင်းတဲ့ဆလန်တက်အပိုင်ငယ်စ်သည်ဲမှရမယ်ဆိုရင်ကျွန်တော်တို့အတူတကွာဖတ်ရအောင်တဲနေကြော တော်ရဖြားဤတရားတော်၌၊၊ဝိ့လျော်၍တရားတော်ကိုနိ ඥ မပြတ်ဆင်ခြင်အောင်မိတော်တူဒီမင်္ဂလာရှိဤကျွန်တော်เนาะဒုတိယပိုင်းလေးကိုပဲကျွန်တော်ဖတ်ခြင်းဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့လူတွေဟာအချိန်တိုင်းအချိန်တိုင်းမှာတစ်ခွမှဟုတ်ရင်တစ်ခွကိုကျွန်တော်တို့လူတိုင်းကဆင်ခြင်တတ်တဲ့လူတွေဖြစ်ပါတယ်။ ยินนี่ widetilde so ดีค่หมะเทศมาตื่นไฉมะไถ่หนิเหมนอตะเปิ่บเตี้ยอะตวยขอกะตเนียหยอกนั่นเดอ๋อหมอขอท้าดาปัตติป่วยละธรรมะหมอหมอปัตติป่วยละธรรมะหมอตฉุหลูดิกะทุเมะมะซาลาระตู่ฮ่าอะคุใบ่ส่านนี่มีหมอจองเทศมาล้านปี๋หมินกินเนออ้มะปู้จินเนอะอะดิบเปกะบ่าแลโซเรอะอะค่ำมายินนี่หลูโซเดมัยจนรู่เยอะอะตวยขอกะ ตะคู้มโหยင်ตะคู้กูสินชินออมิตัจจะได้ตาตะมีดิဖြစ်ပါတယ်ဒါကြောင့်မုညကပတော်ထဲမှာတုတ်တန်ဟဲ့လား23အပိုက်နဲ့ခုနှစ်ရောက်လာတဲ့ခါမှာဘာပြောလဲဆိုရင်သုတင်ဒီအတိုင်ညကပတော်ထဲမှာတိတ်ကောင်းနေသူဒီတဲ့စိတ်တင်ဒီအတိုင်ဖြစ်တယ်ကျွန်တော်ရဲ့အတ္တဒါမှကျွန်တော်ဘယ်လိုစဉ်းစားနေသလဲကျွန်တော်ဘယ်လိုထင်နေသလဲ ကိုချင်မြင်သည့်အရာကအယံအေးကြီးတဲ့တင်စင်းစားတာအဲ့ဒါစင်းစားလေးလေးစင်းစားလေးလေးတင်ပါဖြစ်လာလေတင်ရချီတော့ကအဲ့ဒီစင်းစားမှုနောက်ကိုရောက်လာတယ်တင်ရလက်ကလည်းအဲ့ဒီစင်းစားမှုနောက်ကိုပါလာတယ်တင်ရစကားကလည်းအဲ့ဒီစင်းစားမှုနောက်ကိုရောက်လာတယ်ဘာကြောင့်မို့လဲလူဟာစဉ်းစားတဲ့အတိုင်းကိုနိုင်ဖြစ်လာအေးကြီးပါတဲ့ချစ်တော်မီတာစု ဒီနေ့ဗာကြောင့်မို့ကျွန်တော်ဒီနုကပတ္တောကိုပျော်ရတာလည်းဆိုရင်ယုံကြည်သူတယောက်ဖြစ်လာခဲတဲ့အခါမှာကျွန်တော်တို့ရဲ့အတ္တတမအမတမအရေးကြီးတဲ့ကဏ္ဍတစ်ခုကဗာလဲလို့គော်တဲ့အခါမှာနုကပတ္တောကိုစဉ်စားဆင်ခြင်အောင်မိခြင်းကအမတမအရေးကြီးတဲ့ကဏ္ဍတစ်ခုဖြစ်ပါတယ်အဲ့ဒီနုကပတ္တောကိုစဉ်စားဆင်ခြင်အောင်မိခြင်းမရှိတဲ့အခါမှာပြတ္တနာတွေအခက်ခဲတွေကိုယ့်ရဲ့အတ္တတော်ရိုက်ခတ်လာတဲ့အခါမှာကိုဒီအဲ့ဒီပြတ္တနာအခက်ခဲတွေတပါ ပလက်လန်သွားဖို့ရှိပါလေ။မကြောက်မလို့နှုတ်ကပတော်တည်းခုတော့ကြောက်แท้မှကျွန်တော်တို့မိမိရဲ့အတ္တတာကိုအခြေမချထားတော့ကြောက်ဖြစ်ပါလေ။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့နှုတ်ကပတော်ကိုဆင်ခြင်တဲ့အခါမှာနှုတ်ကပတော်ကိုဆင်ခြင်အောင်မေ့ခြင်းရဲ့မင်္ဂလာကဘလောက်ထိကြီးသလဲဆိုတော့ဒီနေ့ကျွန်တော်တို့ဆင်စဉ်ဆင်ခြင်ကြမယ်။အာမင်။လူဟာကျွန်တော်တို့ခုနကကျွန်တော်ပြောတဲ့အတိုင်းပဲတစ်ခုမဟုတ်ရင်တစ်ခုကိုဘာလို့တတ်ကြတဲ့သူတွေလဲဆင်ခြင်ထတ်ကြတဲ့သူတွေဖြစ်ပါတော့။ဒီနေ့ ဒါဆိုရင်ကိုကိုကကိုမျိုးမျိုးရှိပါတယ်ဒါဆိုရင်စင်ချင်ခြင်းဆိုတာဘာလဲကိုကိုကမီးဖို့လိုအပ်ပါတယ်ကျွန်တော်ကဘာကိုစင်ချင်ရမှာလဲဒီနေ့ချက်တော်မိသားစုကျွန်တော်တို့ရဲ့စင်ချင်မှုကအမှန်ဖို့အရေးကြီးတယ်လူတော်တော်များများတွေကစဉ်စားတာစင်ချင်တာမအားတော့ကြောင့်မိမိရဲ့အတ္တတရားမှရိုက်ခတ်လာတာတောင်မှကိုယ့်အတွက် side effect တွေဖြစ်တယ် ကျွန်တော်リーဒင်ကျွန်တော်တို့ devotion လုပ်တဲ့အခါမှာညီလေးကပါပျော့လဲဆိုရင်ကျွန်တော်တို့ဖုန်းကနေကြီးလိုက်တာပါဒါဆုံးတစ်ခုကဘာမှမဟုတ်ပါဘူးဒါပေမဲ့အဲ့ဒီဖုန်းကနေကြီးလိုက်တဲ့အဥ္စာကကိုယ့်ရဲ့အတ္တတားမှမဖြစ်လာလေရိုက်ခတ်လာတယ်ကိုယ့်ရဲ့အတ္တတားတွေမှခြောက်ခြားလာတယ်တခြားမပြောပါနဲ့အခုကျွန်တော်တို့ဖုန်းမှာအခု virus ဖြစ်နေတယ် န no? no? ော်ဝူဟန်မှာကနေစတင်ခဲ့တဲ့ဗိုင်းရပ်စ်နော်အဲ့ဒီဗိုင်းရပ်စ်ပြနေတဲ့အခါကျတော့ကျွန်တော်တို့อ่ะ smartphone ကို깟လိုက်တာနဲ့ကိုယ့်ရဲ့မြင်တာကိုယ့်ရဲ့ကြည့်တာကိုယ့်ရဲ့စင်ချင်တာကိုယ့်ရဲ့တွေးခေါ်တာတွေကအဲ့ဒါကြီးပဲကြည့်လားလေးလေးကြည့်လားလေးလေးဘာဖြစ်လာလဲကြောက်လာတယ်စိုးရိမ်လာတယ်တချို့တခြားမပြောနဲ့ကျွန်တော်တို့ဒီအပတ်တွင်းမှာပဲကျွန်တော်တို့စင်ကာပူမှာလည်းပဲ အဝါရောင်ကနေလိမ္မော်ရောင်ကိုပြောင်းလိုက်တဲ့အခါအဲ့ဒီနေ့ကျင်တယ်မှာပဲကျွန်တော်နဲ့ကျွန်တော်ဇနီးတွေကပုံမှန်ဆိုရင်သူကလေ Friday မှာပဲသူကြောင်းပြီးတဲ့အခါကျတော့ Friday ညညနေအတူတကွာလမ်းလျှောက်ထွက်တယ်စနေနေ့ဆိုရင်တောက်ကြညစနေနေ့ဆိုရင်မိသားစုအတွက်ဝယ်ချမ်းစရာရှိရဝယ်ချမ်းတယ်အဲ့ဒီ Friday ညမှာဇနီးတွေကလာအတူလမ်းလျှောက်ရအောင်လေပြီးရင်မိသားစုအတွက်လည်းနည်းနည်းပပဝယ်ရအောင်ကောင်းပြီလေလို့ဆိုတော့သွားဝယ်တာ ကျွန်တော်အိမ်နေဘေးမှာရှိတဲ့အဲ့ဒီဈေးဆိုင်ဆိုတာတကားမှလူဆိုတာစက်တာမတွေ့ဘူး။ဟဲ့ဒါနဲ့အဲ့ဒီညမှာကျွန်တော်ဝင်ကျွန်တော်တို့ဝင်သွားဈေးနည်းတဲ့ဘာဖြစ်တာလဲလို့ဒီဈေးဆိုင်ကတကားမှလူစက်တာမတွေ့ဘူး။တခြားဟိုတခြားကျွန်တော် Shopping Mall တွိုင်းလူစက်တာထားလိုက်တော့ဘာကြောင့်မဟုတ်လဲဆိုလူများတယ်။အခုဒီညကလမ်းကြော်လဲမတဲ့တဲ့ညအဝေးကြီးမှာလူတွေပြည့်နေတာကျွန်တော်နားမလည်နိုင်ဘူးဖြစ်။ บ้าဖြစ်ตะเล่ဆိုတော့อ๋อဒီနေ့เลဒီมินิสเตอร์တွေကจิญญาไล่တဲ့ခါတော့လူတွေကစိုးရိမ်အာကြည်လွန်းလို့အမလစ်ခောက်ဆွဲထုတ်ပြီးပဲနေစံနေစီနေအမလစ်ဆွဲကြတာโอ้ဘာတောင်မကြံတော့ပြောင်းတလင်းခါနေတာအိုးကျွန်တော်တင်ခန်းစာရတာကိုပြောတာပါအဲ့ဒီအแท้မှာလဲပဲเนาะဖခင်တားတွေလည်းပါကောင်းပါွားနိုင်တာဗော ဒီနေ့ကျွန်တော်봐ပြောခြင်းလည်းဆိုတဲ့အခါမှာဒီနေ့ကျွန်တော်တို့ကြည်နေတာကျွန်တော်တို့စဉ်းစားနေတာကျွန်တော်တို့ဖတ်နေတာကျွန်တော်တို့ဆင်ခြင်နေတာကကျွန်တော်တို့ကိုမဘလုံနေလဲတရားမှုရှိတယ်တို့ဘယားရခင်ကဒီနေ့တုသာတမီးတွေရဲ့အတ္တဒါမကျွန်တော်တို့ကိုဖယားကသူ့ကိုဆင်ခြင်စေခြင်းတယ်သူ့ကိုစဉ်းစားစေခြင်းတယ်သူ့ရဲ့စကားတော်အထဲမှာအောက်မြင့်စေခြင်းတယ်ဒီနေ့ကျွန်တော်အပေးပြစေ ကျွန်တော်တို့ရဲ့စင်စစ်ဆင်ခြင်မှုကနှမျိုးပဲရှိတယ်အချံပြင်းခွဲလိုက်တက်တခု positive အဲ့ဒီ positive ကတခင်ဖရားကိုစင်စစ်ဆင်ခြင်ခြင်းတခင်ဖရားရဲ့စကားတော်ကိုအောက်မိခြင်းဖြစ်တယ်အဲ့ဒီ positive အဲ့ဒီတခင်ဖရားကိုစင်စစ်ဆင်ခြင်ခြင်းအောက်မိခြင်းမရှိလို့ negative ဖြစ်တဲ့ဂျန်တဲ့အရာတွေကိုကျွန်တော်တို့စင်စားလာနိုင်မယ်ဂျန်တဲ့အရာကိုကျွန်တော်တို့စင်ချင်လာနိုင်မယ်ဂျန်တဲ့အရာကိုကျွန်တော်တို့နေရာပေးလာနိုင်မယ်ချစ်တော်မီတာစုံ ဒီလောကမှာအခက်ခဲတွေဗျာဟလာယောဂဗျာတွေတခီရွှှပျောပြီးတာပဲနှုတ်ကပတော်အဲမှာနှောင်ကာလာရောက်လာတဲ့အခါမှာတိုင်းပြည်ချင်းချင်းရန်ဖြစ်မဲ့ယောဂဗျာတွေထူထပ်မဲ့မြားပြဲပဲပျောပြီးတာပဲဓာတိကချက်လာဖို့ရှိတယ်ဒါပေမဲ့ချက်တော်မီတာစုသူ့ရဲ့ตาသမီးတွေကိုအဲ့ဒီအောက်မှာပြပြဝုတ်ဖို့ရံဖရားလုံမရှိ Hallelujah. ကျွန်တော်အရင်နဲ့ငုတ်ကပတ်တော်ကိုတွားကြည့်တဲ့အခါမှာငုတ်ကပတ်တော်ထဲမှာလည်းဒါနဲ့ပတ်တဲ့အများကြီးထားတယ်။ဣတရာလူမျိုးတွေတက်တောင်ကိုလည်းជីလို့ရတယ်။ဒါပေမဲ့ဒီနေ့ကျွန်တော်ဒါဝိရဲ့အတက်တောင်နည်းနည်းလေးကျွန်တော်ជីစီကြည့်တယ်။ជីဒါဝိကလည်းတကယ်တမ်းကျတော့သူကသိုးချောင်သားဖြစ်တယ်။ဣတရာလူမျိုးတွေကိုလူဘလူးကြီးကလာရောက်ခြိမ်းခြောက်နေတာ။ပြက်ပေါင်း50တိတိ။မနေ့တစ်ခေါက်ညတစ်ခေါက် မေတ္တာဟိလားရောက်ချင်းချောက်နေတာသူလည်းမသိဘူးဒါဝိကဒါပေမဲ့အိဒြာတိုင်းပြည်မှာရှိတဲ့ရှောလူရဲ့လက်အောက်မှာရှိတဲ့စစ်သားတွေကအမတမထွားကျိုင်းနေစစ်မှုစစ်ရာလေးမှလေ့ကျင့်ထားတဲ့ပုံကိုယ်တွေကတယောက်မှမထွက်ရယ်လူဘလူကြီးဂေါ်လျကြီးကလည်းရောက်ချင်းပေါင်းတဲ့အခါမှာမဖြစ်လဲအကုန်လုံးကြောက်နေတာအိဒြာလူမျိုးတွေဘုတွုကပဲမြင်လဲ လူဘလူကြီးပဲမြင်တာကိုလေကိုပဲမြင်တာလူကိုလေကိုပဲမြင်တဲ့အခါကျတော့သူ့ရဲ့သူ့ရဲ့ကိုခန္ဓာရဲ့ဟာလားအမြင်တွေကိုကြည့်တဲ့သူ့ရဲ့ဗလာတွေကိုကြည့်တဲ့သူ့ရဲ့လှူရှာမှုတွေကိုကြည့်တဲ့အခါကျတော့သူကြောင်းကြပါမိချစ်တော်မိသားစုကျွန်တော်တို့ကပဝင်းကျင်ရဲ့ရိုက်ခတ်တဲ့အရာပဝင်းကျင်ရဲ့ခရက်ကိုပဝင်းကျင်ကကိုယ့်ရဲ့အတ္တမလာရောက်ရိုက်ခတ်တဲ့ဥစ္စာကိုပဲသိနေကြည့်နေမဲ့ဆိုရင်သိရဲ့အတ္တတာထဲမှာလဲပဲအတူတူပဲ ကျွန် Nichunuru ye attata athe the ma ga pawwije yaikkhate uksa ko junu chi pi ma chaung yun ni bo ma bu. Loka ga junuru ko phe chaung me. Junuru ko so yin aw lou me. Junuru ye attata athe ma he ko ye attata ma le chaung yun seik ko the pida aera ma nakkan ni la da. Phaya ga cha tat daw seik ta go pa de seik ko pe de. Hallelujah. She yin de seik ko pe de. Dei eti nu ko pato ko pat chi de akha ma le အပီခိုင်းလို့ရောက်လာတဲ့တားလေးပါချက်တိတ်လေးလို့ပြောလို့ရတယ်ဒီတားလေးကရောက်လာတဲ့အခါကျတော့လူဘလူးကြီးကလာပြီးမှချိတ်ချောက်တောင်တွေးတဲ့ခါဟဲ့ဘဘူးမှမထွက်ဘူးလားမထွက်ရဘူးတယောက်မှမထွက်ရဘူးကြောက်လို့လို့ကြောက်တူးတုံနေတာတယောက်တယောက်မှမထွက်တဲ့အခါကျတော့နောက်ဆုံးကျတော့ကဲငါထွက်ပြရစီအဲ့ဒီဇကာကဘရင်စံ ဘရင်ထံရောက်သွားတယ်ဘရင်ထံရောက်သွားတယ်ဟဲ့လူလေးမင်းဘလို့တော်တိုက်မှာတော့ခိုးပုတ်ကိုကငေကလေးကနေစစ်မှုစစ်ရလဲမှလိချင်းခဲတာအိဆာမရှိပါဘူးစနှုတ်တိုးကြောင်းတဲ့အခါမှာတဲ့စနှုတ်ကိုကိုရတဲ့ဖယားထခင်ကားတဲ့ဝင်နေကိုချင်းနေကိုနိုင်ရတဲ့ခွတ်တိုက်ရတဲ့ခွတ်ပီခဲတယ်ဟာလေလုယာအဲ့ဒီလူပလူကြီးလဲတဲ့ထိုတရိတ်ဆန်ကဲတော့တကောင်းကောင်းဖြစ်လိမ့်မယ်ဟာလေလုယာ တရားရှင်နာမ봉ကြည်ပါစေကြိတဝိရဲ့အတ္တတာကလူအ نين နဲ့သူများရဲ့အားကိုးရာတော့ဟိုက်မရှိပါဘူးအထင်ကြီးရာတော့ဗလာတွေလဲရှိပုံမပေါ်ဘူးဆေကျော်တက်ပဲရှိသေးတာတပည့်ပေတူရဲ့အတ္တတမသူစင်ချင်တဲ့ဥစ္စာပါလေထောင်ရဖြာတိငါဤတုံထိန်ဖြစ်တော်မူရဲ့ဟာလေလုယာငါဒီစင်ရမခံရ ဖယောင်းကတူရဲ့အသက်တော်မနေရဲ့စင်တိုင်းထိန်ချောင်းပီးနေတယ်။နေရဲ့စင်တိုင်းကွယ်ကပီးနေတယ်ဆိုတော့ကိုမြင်တဲ့အခါမှာလုပလူကြီးကိုကြည့်မိမဲ့လေ။လုပလူကြီးတဲမှာနေကုန်မချောက်သွားဘူး။လုပလူကြီးကိုကြော်ပြီးမှဖန်ဆင်းရှင်ဘယောမြင်တယ်။ဟာလေလုယာ။ရှင်နစ်ကျွန်တော်တို့ရဲ့အသက်တော်မလာရသေးတဲ့အခက်ခဲတွေ၊စိုးရင်ချင်းတွေ၊ပူပန်ချင်းတွေ၊ဇောကဘယရတွေကိုကျွန်တော်တို့ကအဲ့မှာယက်တတ်ဖို့မို့ဘူး။အဲ့ဒါကိုကြော်ပြီးမှမြင်ဖို့အရေးကြီးတယ်။ ဟ Alleluia အဲ့တော့သူပြီမှမြင်ဖို့ရေးကြီးတဲ့နောက်ဆုံးပြောမယ့်ဆိုရင်ဖယားခင်ကလူငယ်လေးဖြစ်တဲ့ဒါဝိတ်နဲ့လူဘလူကြီးရဲ့ကောင်းကိုဖျက်ပြီးမှအစ်ရာလူမျိုးတွေကိုကယ်တင်ခြင်းအမှုပြီးခဲ့ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ကြည်မြင်ခြင်းအရာရေးကြီးတဲ့ကျွန်တော်နေ့တိုင်းဘာကိုစဉ်းစားနေသလဲနေ့တိုင်းကျွန်တော်တို့ဘာကိုဆင်ခြင်နေသလဲကိုယ့်ရဲ့အသွေးခေါ်ကို ချက်တော်မိသားစုကျွန်တော်အားပေးပြစီကိုယ့်ရဲ့အတွေးခေါ်ဘလိုင်းကြီးဒီတိုင်းလွတ်ထားလို့မရဘူးအတွေးခေါ်အแทးမှကျွန်တော်တို့ကတစ်ခုမဟုတ်တစ်ခုစဉ်းစားနေတော့ကြောင်းယနေ့ကျွန်တော်တို့ရဲ့ပန်ရှင်းရှင်ဖခင်ရဲ့အခြေအတော်ကိုကျွန်တော်တို့ရဲ့အတ္တတရားမှတွေးခေါ်ခြင်းမရှိဘူးစဉ်းကျင်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ရဲ့တမန်နယ်ဆိုးနေရာယူတာလေး နှဆ <yy ar> ွေကတော့ကြောင်းရိုက်စိတ်တွေထည့်ပေးလိုက်မယ်စိုးရိပ်စိတ်တွေထည့်ပေးလိုက်မယ်နှဆွေသိရဲ့အသက်မှာ6လန့်တဲ့အရာတွေထည့်ပေးလိုက်မယ်တပိမိတ်ကျွန်တော်တို့ရဲ့အသက်တာအချိန်မှာဖန်ယာဒခင်ကိုတွေးခေါ်ပြီးမှဖန်ယာရဲ့စကားတို့ကိုစင်ချအောင်မိမဲဆိုကျွန်တော်တို့အတွက်ကြီးစွာတော့ကောင်းကြီးမင်္ဂလာဖြစ်လိမ့်မယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာအေးမတမအေးကြီးတဲ့ကံတာရောက်နေပါတယ်အကြောင်းဖန်ယာဒခင်ကကျွန်တော်တို့ကိုစစ်စေးနေတာပါ ကြောကြည့်သူရဲ့အတ္တတ္တမခိုင်ခန့်ခြင်းရှိမရှိဆိုတာပြေတနာတွေယောက်လာမှသိတာစက်တာမရှိကိုယ့်ရဲ့အတ္တတ္တမစစ်စစ်လို့မရောက်အခက်ခဲတွေပြေတနာတွေကကိုယ့်ကိုယ်စစ်စစ်မှအဲ့ဓာတွေကတကယ်ပဲကိုဟာတခင်ဖျားနိုင်တည်တဲ့သူဟုတ်လားမဟုတ်လားဆိုတာပြလာနေပြန်ဘုရားရှင်သာမဘုံကြည်ပါစေဒါကြောင့်မို့ဒီနေ့စင်ချင်ချင်းရဲ့မင်္ဂလာကိုကျွန်တော်တို့အတူတကွာသွားကြည့်စီခြင်းနဲ့ပထမဦးဆုံး နုကပတ္တကိုကျွန်တော်တို့ဆင်ခြင်အောင်မိတဲ့အခါမှာကျွန်တော်ရဲ့အတ္တတည်းမှာဘာကောင်းကြီးမင်္ဂလာရှိလဲ။မြောက်များစွာရှိတဲ့ထဲကနေဒီနေ့အ ਨੇ ငယ်ကျွန်တော်တို့ဆင်ခြင်အောင်မိဖို့ရန်တွေ့အားပေးခြင်းနဲ့တုံးချက်ကိုအားပေးခြင်းနဲ့ပရမတစ်ချက်ကနုကပတ္တကိုဆင်ခြင်ခြင်းအားဖြင့်အတ္တကိုခိုင်ခံစေတယ်။ပြောကြအောင်ပါလဲ။မဖြစ်စီလဲ။ ဒါကြောင့်မို့ယုံကြည်သူတွေရဲ့အတ္တတာထဲမှာအတ္တတာခိုင်ခန့်ခြင်းရှိတယ်မရှိဘူးဆိုတာကနှုတ်ကပ္ပတော်ဲဲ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 ဲ ပြေးသွားပြီမရှိတော့ဘူးမတွေ့တော့ဘူးတခါတလေကြာရင်ကိုကိုကိုတောင်မှခရီးတာလာလို့မီးอยู่ရတဲ့အဆင်ရှိတယ်တချို့ဆိုရင်တော့မဖြစ်လေကြက်ပြောက်ငပြောက်ပျောက်ထွက်သွားတာအဲ့ဒါဗာကြောက်မလို့တီးလာနှုတ်ကိုပတ်တော်တီးหูတော့ကြောက်ဖြစ်တဲ့ခရစ်တော်ပေါ်မှာကိုယ့်ရဲ့အတ္တကိုမဆိုင်ပြူထားတော့ကြောက် ကျွန <ubers> Get. <default> ် Nichunu <trials> ရဲ့တမနုကပတုကိုကြားရခမးကြားရပဲရှိတယ်အတ္တာအထေထဲမှာကျွန်တော်ရဲ့ရေတောက်မြင့်ထပ်ပြောမလို့ကျွန်တော်ရဲ့ရေတောက်မြင့်ကအတွင်းအထီရောက်ဖို့လိုအပ်တယ်နုကပတောကိုစာတုံတဲ့အခါမှာကျွန်တော်ဥပမလီပြောပြနွားတွေကျွန်တော်ကငငယ်တော်ကဆိုရင် นွားจองน่ะ리고မြင်ဘူးတယ်ဗျကျွန်တော်ကိုယ်တိုင်လည်းကျွန်တော်တကယ်ဂျင်းနှောက်ကိုไล่ပြီးมานွားจองปูแกนွားจองတဲ့အခါပါဖြစ်လဲမနေ့ထွက်သွားတဲ့အခါကြောင့်หนีတိတ်မပူတဲ့အခါမှာသူတို့တွေကိုလဲပြင်းလဲပြင်းနေညစ်စိမ့်ပြင်းနေမှာကျွန်တော်တို့ခေါ်ွားတယ်သူတို့တွေစားတယ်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 ဒါပေမဲ့နေ့လဲရောက်လာတဲ့အခါကြတော့หนีပူပြီး တော်ပူရခါကြတော့နွားတွေကိုအနာပြရတယ်။ကြီးတွေကိုတောက်စီရတယ်။တင်ကုတ်တီစီမှာတွားပြီးမှနွားတွေကိုထထားတယ်။တော်နဲ့နွားတွေကိုကြိနေတာကျွန်တော်တို့လည်းနားပြီးမှစားတာဗောနော်။နှီးလေစားတယ်။နွားတွေကလေမနေ့မနေ့မှာစားထားတဲ့အဥစားတွေအားလုံးအတွားစားသွားတာ။အိုးဘိုးဘိုးဘိုးတူရတတ်နိုင်တော့ပဲသူစားသွားတာ။စားပြီးမှနွားကသူ့ရအစာအိမ်မှာထည့်ထားတာ။ထည့်ပြီးမှနားတဲ့အခါကြမှသူကလေ

Hallelujah. ဒီနေ့ယုံကြည်သူတွေရဲ့အသက်တာမှာကြည်ကျွန်တော်တို့ရဲ့အသက်တာမှာဘုရားစကားကိုကြားတာသိကောင်းပါလေ။ကြားပြီးမှလော်ဝဲဘက်ကနေဝင်၊လက်ရဘက်ကနေထွက်စဉ်ကျွန်တော်တို့တွေအချိုးမရှိဘူး။သင်ကြိုက်ခြင်း၊ကြိုက်မှကြိုက်ခြင်းနဲ့အချိုးမရှိဘူး။ကြားတာတစ်ခုတည်းကကျွန်တော်တို့ရဲ့အသက်တာမှာအကျိုးမပေးဘူး။ဒါတခိယီရှုကိုယ်တော်တိုင်ပြောတဲ့စကားဖြစ်ပါတယ်။ ဒါကယေရှုကမတဲခွနဲ့ယောက်လာတဲ့အခါမှာပါပြောလိုက်ငါရဲ့စကားကိုကြားပြီးနားထောင်တာနဲ့ငါရဲ့စကားကိုကြားပြီးနားမထောင်တဲ့အဖက်နှစ်ဖွဲရှိသွားတယ်ပြည်ညုံကြည့်သူတွေတတော်များများတွေကြားတာကြားတာဖယားစကားကြားပြီးမှလက်ဝဲဘက်ကဝင်ရင်လက်ယာဘက်ကထွက်အိမ်ကြုံရင်ဖယားပြောလိုက်တဲ့စကားဗန်းမန်းလေးတောင်တတိမြားတဲ့သူတွေအများရှိ အလို့တတိပယမတော့ဖယားရဲ့စကားကိုဘလို့စမြုပ်ပြန်မှာတော့ဖယားရဲ့စကားကိုဘလို့မျိုးကျွန်တော်ရဲ့အတ္တတရားမှအောက်မေ့မှရုံစင်ချင်မှာတော့ယနေ့တော့ကျွန်တော်တို့ရဲ့အတ္တတရားမှဖယားရဲ့စကားကိုစင်ချင်အောက်မေ့ခြင်းကသင်ပါလောက်နေရလေတည်လားသခင်ဖယားကိုသင်စားတုံးနေတဲ့သူဖြစ်တယ်။ကျွန်တော်တို့ကတော့ကျန်တဲ့အရာကိုဆိုအရန်စားတတ်တယ်။ကျွန်တော်တို့စားတဲ့အုပ်ဆောင်ကျွန်တော်ပြောပြမယ်။

กุกเซซูซีล่ะจาราเลบเตนดิจารามัมมันจิอูลูลุเนี่ยดอระถั่วล่ะญัตนาเลอูลูลุเนี่ยญัตนาหนีล่ะบามาไม่ลุยาดิเตฉีตังก็เลยสวดําเมตอกๆๆๆจาล่ะยาจนรุเยเมศิโอไม่ลุเนเนาะจนรุเยอัตตตาธรรมพยาตะคินกาดาริปี้ถาดากา အနုတ so ်လက္ခဏာအတွက်မဟုတ်ဘူး positive ဆိုရသူ့ရဘုံတော်အတွက်ပြထားတာကျွန်တော်တို့ကနားကိုလည်းပဲကျွန်တော်တို့အပေါင်းလက္ခဏာအတွက်တုံလို့ရတယ်အနုတ်လက္ခဏာအတွက်တုံလို့ရတယ်ကျွန်တော်မျက်စိကိုလည်းပဲအပေါင်းလက္ခဏာအတွက်တုံလို့ရတယ်အနုတ်လက္ခဏာအတွက်ကျွန်တော်တုံလို့ရတယ်ခါမြင်မြင်မျက်ကိုလိုချင်တယ်ဆိုပြီးမှထွက် వే လို့မမြင်တာဒါလည်းလိုချင်တဲ့သူ့ကြင်နာလည်းပဲကြိုက်တယ် သူရံဖန်မှုလေးငါလေလှုပ်ဝင်လိုက်တာသူအင်ကြီးလေးကလေလှားလိုက်တာလှုပ်ဝင်လိုက်အော်သူရဲ့ပယ်လေးလာသူရဲ့ဖဏကြီးပြီးမှကျွန်တော်တို့ကလှုပ်ကြီးကြီးတက်များကိုလှုပ်ဝင်လို့မရတာကျွန်တော်တို့ကိုမျက်စိပေးတာပဲဖခင်ရဲ့မျက်စိနဲ့သူဓမ္မတွေရဲ့အတ္တတာအထဲထဲမှာကြီးတတ်ဖို့မြင်တတ်ဖို့အတွက်ဖြစ်တာတဏာတတ်ဖို့မြင်တတ်ဖို့နားလေးပဲသူရဲ့ဒုက္ခရောက်နေတာကိုတင်းဒီဖခင်ပေးတဲ့နားဖြစ်မဖြစ်သိသိတာ တဲ့နဘေးမှာသူတွားတွေလာပြီးမှာအခက်ခဲတွေပဲဖြစ်ဖြစ်ရင်ပဲလာဖွင့်ဖွင့်အက်တီကက်တော့တင်နားရှိတဲ့သူဖြစ်တယ်ဆိုရင်တင်နဘေးမှာရောက်လာလိမ့်မယ်ကျွန်တော်မြင်ရတယ်အရာကတယောက်ကိုနားတယောက်ကိုမျက်စိတယောက်ကိုနှုတ်ရှားပြတ်ပြေးနေတာနှုတ်ကနေခေါင်းအားပေးတဲ့အဥစ္စာ တိနေတ္ထတမိတာစု노ကပတ်တော့ကိုစင်ချင်တဲ့အခါမှာကျွန်တော်ရဲ့အတ္တတာထက်မှာကျွန်တော်ကိုယ်ပါဖြစ်စီလဲဆိုရင်အတ္တတော့ကိုခိုင်ခံစီတယ်။ဆလန်တက်အပိုင်ငယ်သုံးကိုအတူတကွာဖတ်ကြည့်အောင်။တနိတ္တော။ကြောင်းမူကားထိုးတူဒီမျက်နှာမှာစိုက်၏။မိမိချိန်တန်မှအသီးကိုကြီး၍အရွက်မညုံနှွမ်းတတ်သောအပင်နစ်တူ၏။ပြုလီသည်။တို့၌အောင်လေတတီး။ gehenan จ้ะတော့ခုနကျွန်တော်ဖတ်သွားတဲ့အပိုက်ငင်ညစ်သေးမှာကထုံရတ်ဖျားရဲ့တရားတော်နိုင်မွေးလျော်ရေတရားတော်ကိုနေညာမပြည့်စင်ခြင်းအောင်မေတော်ဒုတိမင်္ဂလာရှိတယ်ဒါကဆက်လာတာဖြစ်ပါတယ်အဲ့ဒီလို नो ကပတ်တော်ကိုစင်ခြင်းအောင်မေတော်ဒုရဲ့အတ္တတာကဘလို့လဲဆိုတဲ့အခါမှာသူကိုငမူနာပေးထားတယ်ဘလို့ငမူနာပေးလဲဆိုတော့ထုတ်ထုတ်ဟာတဲ့မျက်နှာမှာစိုက်တော်အပင်ပြောကြဘလို့လဲမြင့်မျက်နှာမှာစိုက်တော်အပင် နုကပတော်ထဲမှာမျက်နှာမှာစိုက်တဲ့အပင်နောက်တစ်ခုကိုတွင့်ရတယ်အဲ့ဒါတော့ယေရမိ29အပိုင်းငယ်17မှာဖြစ်ပါတယ်အပင်အပင်အောင်းတွင့်ရလိမ့်မယ်အဲ့ဒီယေရမိ29ထဲမှာဖတ်တဲ့အခါမှာတစ်ပင်ဂျောင်းတဲ့အမြဲစိတ်တဲ့တစ်ပင်အခုဒီတစ်ပင်ကဘာလဲဆိုတဲ့အခါကျတော့မျက်နှာမှာစိုက်တဲ့အပင်အဲ့ဒီမျက်နှာမှာစိုက်တဲ့အပင်က automatic မျက်နှာ mask တဲ့အပြင်ဖြစ်သွားတာမို့ခုနကျွန်တော်ဖတ်ခဲ့တယ်။ဘဲအပင်ကမျက်နှာ mask တဲ့ပင်လေ။ဆောင်ရဖျားရဲ့တရားတော်နိုင်မွီလျော်ရဲ့တရားတော်ကိုနိญ ्ञ မပြတ်စင်ခြင်းအောင်မေတော်တူဒီမင်္ဂလာရှိတဲ့အเจ้าမှုကထူတူဒီတဲ့မျက်နှာ mask တဲ့။အချောက်တိုက်မျက်နှာ mask အားလုံးကိုမဆိုင်ပါဘူး။ ကျွန်တော်တို့ရောက်ချင်းစီတိုင်းကိုဖယားတခင်စိုက်နေတဲ့နေရာရှိတယ်အဲ့ဒီနေရာကမြစ်ဆိုတဲ့ခရစ်တော်အပေါ်မှာဖြစ်တယ် hallelujah အတိတ် पे ပါလေဒီနေ့ကျွန်တော်ရဲ့အတ္တကမျက်နှာမှာရှိတယ်တစ်ပင်သင်နဲ့ကျွန်တော်ကိုဖယားကခရစ်တော်အแทမှာစိုက်ပြိုးနေတာအဲ့ဒီစိုက်ပြိုးနေတဲ့သူရဲ့အတ္တအแทအแทမှာဖယားတခင်ကသူ့ကိုယ်တိုင်ကျွန်တော်ရဲ့အရင်းမြစ်ဖြစ်တာသူ့ကိုယ်တိုင်ကျွန်တော်ရဲ့စားတော့ယာ က <med> ိုယ်ရဲ့ကျွန်တော်ရဲ့အစီအောသာအနစ်ကျွန်တော်ရှင်တန်ဖို့ရံအတွက်ဖြစ်တယ်ကဲခုနကျွန်တော်ဖတ်ခဲ့တယ်ယဉ်မိစကုနရဲ့ရှေ့ယောက်လာတဲ့အခါမှာမျက်နှာမှာစိုက်တဲ့အပင်ရဲ့အတ္တတာကိုမြင်ရတယ်မျက်နှာမှာစိုက်တဲ့အပင်ရဲ့အတ္တတာကတစ်တစ်ချက်အဲ့ဒီတည်းမှာမပြောလဲဆိုပူသောအချိန်ယောက်เจ้าကိုမတိပြောချင်ပါလေ စတော်မီတာစုဘာကြောင့်မပူရဲအရှင်ယောက်ျားကိုမသိတာတည်လားကျွန်တော်တို့တယောက်ချင်းစီတိုင်းကအဖြေဟာဘာပြောလဲဆိုတော့သစ်ပင်နဲ့ခိုင်းနိုင်ထားတယ်ဒီနှုတ်ကပတော်အဲထဲမှာသစ်ပင်ဆိုတာကသူ့စီမှာအမြင့်ရှိတယ်အဲ့ဒီအမြင့်ကသူ့ရေတောက်မြစ်ကရေကိုယလားမယလားပေါ်မှာမူတည်တယ်အဲ့ဒီရေတောက်မြစ်ကမြစ်ဖြစ်တော့ခရစ်တော်မှာ မရှိဘူးဆိုရင်အဲ့ဒီသူရဲ့အတ္တကခုနပြောသလိုဘဝရဲ့တိုက်ခိုက်မှုတွေဘဝရဲ့ဟာလားပတ်ဝန်းကျင်မှာအခုကျွန်တော်မြင်နေရတဲ့ coronavirus တွေဘဝရဲ့ရိုက်ခတ်မှုတွေရောက်လာတဲ့အခါကျတော့ခု900မရဘူးစိုးရင်ချင်းတွေကြောက်ကြခြင်းတွေကြောက်ရွံ့မှုတွေကကိုယ့်ရဲ့အတ္တထက်မှနေရာရလာတယ်တပိပဲမျက်နှာမှစိုက်ထားတဲ့အပင် ทับပြောမယ်ไอ้ที่มิสวะตัวเราเนี่ยย่อมฉีตัวရဲ့อัตตตาက नुक กပတ်တော်ตีหูတော်ญิยีแท้มาตัวเราရဲ့อัตตตาကိုไซปโยတဲ့โซเยเน่ตู้ยะอัตตตามาทูช่าတဲ့อย่าบาเปลเลยโซปูร้อไอ่งเจ้าก็ไม่ตีเปล่าบ้างบาล่ะอธิบเป่บาล่ะปูတဲ့ไอ่งโซดาอะเปิมมาလူดิปูတဲ့အခါ လူတွေရဲ့အတ္တတာအဲ့ထဲမှာခုနကကျွန်တော်ပြောသလိုပေါ့အခုကျွန်တော်ပောက်ဝင်းကျင်မှာပူပတ်နေကြတယ်ဟဲယောဂါပရားကြီးများလိုက်ဘလို့ဖြစ်မလဲကြည့်တဲ့အခါကြတော့မဖြစ်လဲယောဂါအပူရှိတယ်ယောဂါအပူရှိလို့မကောက်အခုတည်င်းထဲမှာဖတ်လိုက်ရတယ်ဒီပတ်ထဲမှာပဲဟောင်ကောင်ချင်းနိုက်ဆိုတည်င်းထဲမှာကျွန်တော်ဖတ်လိုက်ဟောင်ကောင်ကလီလီချောင်လိုင်းကတီးပစိဖိတ်က อันเปลิฟจูโบยอันตวยตู้เยอโลตมะ28000โกเปียวเลยฮาเน่ดาမဟုတ်ဘူးနော်လိจောင်း लाई ជីជីကြီးဟာစီပွားယအပူလဲရှီလာပြန်ပြီကျွန်တော်စဉ်းစားတယ်အဲ့ဒီကနေမိခိုးပြီးမာမိ17ထာជីလိုက်ဘယ်တော့ညာမလဲလို့ជីကျွန်တော်ရဲ့တဒ္ဓမာဟာလာယောဂဘယအပူစီပွားယအပူ 爸、eh, 啊，不离休了。俺妈说：“傻婆，老婆，老婆，嘿，那平时没事，那帮俺们轮流嘛做。年年杀大马，每月嘛做。不可能。啊，年年杀大马，年年杀大马，看来那帮俺们那平时那空空屋嘛。啊”啊啊 จีนิจိုမီတာဆိုကျွန်တော်တို့ရဲ့အတ္တတရမှာအပြင်မှာအပူတွေကရှစ်ပြီးတာအနာကြီးဒီနေ့ကျွန်တော်တို့ရဲ့သရမဖခင်ကဘာပြောလဲမျက်နှာမှစိုက်တဲ့အပင်ဟာတူရောအရှင်ယောက်ချောင်းကိုမတီးပြောကြပါလေသူတော်ဘာတွေရဲ့အတ္တတရမှာပြာရသလင်းခတ်နေပြီမဲ့ကိုကအตาလေးပဲဟာလေလူးယားဟာလေလူးယားရှင်းမွန်ချင်းမပြတ်ပဲဟာလေလူးယား အဲ့ဒီလိုဖခင်ကကျွန်တော်တို့ကိုကျေးဇူးပြုနေတာအဲ့ဒီလိုဖခင်ကသူတားပြီတော့အသက်ရှင်စေခြင်းနေတာသူများတွေဒါဖြစ်ကိုလေးလိုက်ဖြစ်သူများတွေဒါဖြစ်ကိုလေးလိုက်ဖြစ်အဲ့ဒီလိုကျွန်တော်တို့ကိုဖခင်ကရှင်စေခြင်းတမဟုတ်ဘူးတကယ်မကျွန်တော်တို့ရဲ့အတ္တတရားမှဖခင်ရဲ့နှုတ်ကပတ်တော်သူကိုယ်တဲ့နေရာမရပဲနဲ့တော့ကျွန်တော်တို့ပူမှာပေါ့ကျွန်တော်တို့ပူမှာပေါ့သင်မပြောနဲ့ကျွန်တော်လဲပူမှာပဲတပေမဲ့ဖခင်ရဲ့ကျွန်တော်တို့ရဲ့အတ္တတရားမနေရာရဲ့ခါကြတော့ ကြាច់ကျွန်တော်အနေနဲ့60ကြိမ်မြောက်သောဆံလန်းကိုတကူတကဖြစ်ဖြစ်လေးနဲ့စင်စစ်စင်ချင်ဖို့အတွက်ကျွန်တော်ပို့ပေးနေတဲ့အသင်းတော်အထက်မှရှယ်မီတာစုလေးကိုနှုတ်ကပတော်အထက်မှပါပြောလဲဆံလန်း60တဲ့အပိုင်ငယ်တုံရောက်လာတဲ့အခါမှာအကြင်စစ်တဲ့မုတ်ဆိုးဤကြောက်ွင်းလည်းကောင်တည်တတ်တော်အနာနဲ့လည်းကောင်တဲ့တင့်ကိုกินလို့စီမီဟာလေလုယာချွတော်မီတာစုကျွန်တော်တို့ရဲ့အစ်စ်တာကမှဖန်အားခင်ကပြောပြီးပြီ မို့ဆိုရဲ့ကြေ द द ओ, ာ့ခွင်းနဲ့ကြော့ခွင်းဆိုတာမလုပ်ဖို့အတွက်လေထောင်တာအဲ့ဒီထောင်ကြောက်ထဲမှာကိုကိုမိတာစင်စီတာဒုက္ခရောက်ဖို့ကိုကိုထောင်ထားတဲ့ကြော့ခွင်းအဲ့ဒီမို့ဆိုရဲ့ကြော့ခွင်းကနေလကောင်းတဲ့ပြင်ပါတယ်လေသေသက်တော့အနာပါတယ်လေအခုကိုရိုနာဗိုင်းရပ်စ်ကြောင့်မနည်းထေသွားပြီဘယ်နဲ့ရရှိပြီလဲတော့မသိတော့ကျွန်တော်ကျွန်တော်ခမန်းတဲ့လောက်ကတော့ကျွန်တော်နောက်ဆုံးတည်ရင်ရတဲ့လောက်600ကြော့သွားတယ် hashia <laughs> to thawi omli oh, hallelujah god phaya de ni chon ye atachin chee chang phit de hallelujah le kaw di ma phaya go kong pyo ya tini chon a phipi ya si a da ne patat ma chang le so chon to to li khan sa ya lo pibare takhin shu pyo de sa galong phit pare a khu di sa galong ga daw hala mat te chao apai ngai 25 ma yauk la leim အဲ့ဒီမှာဘာပြောလဲဆိုတဲ့အခါကျတော့စံပယ်ရှင်းလဲထွန်ပေးလို့ရပါတယ်เนาะတခေရေရှုက तू ကိုယ်တိုင်ပြောတဲ့အခါမှာဘာပြောလဲဆိုတဲ့အခါကျတော့သူ့ရဲ့နောက်မှာလိုက်တဲ့သူတွေကိုခိုးအတွက်လက်စိုးရင်သည်အအတွက်လက်စိုးရင်သည်စိုးရင်နေတဲ့အခါကျတော့ဖျားဘာပြောလဲမင်းတို့ဘာကြောင့်မို့ဝါတီအတွက်အခုနားလဲအောင်เนาะဘာကြောင့်မို့အစာအတွက်စိုးရင်နေတာလဲဘာကြောင့်မို့အဝတ်အတွက်စိုးရင်နေရတာလဲ ဒီနေ့ကဘာပေါ်မှာအရေးကြီးပါတယ်ဒီတို့တောင်ဝယ်အရေးတုံးပါအရင်အရေးကြီးတယ်စားမယ်စားရေးဝတ်ရေးနေရေးဒီတို့တောင်ဝယ်အရေးတုံးပါအရင်အရေးကြီးတယ်ဒါလည်းနဲ့ပလက်ပ চ্ছা လည်းနားအရေးကြီးတဲ့ကဏ္ဍဖြစ်ပါတယ်ဒါပေမဲ့ထာဝရကအေးဒီအရာအလုံးကိုတောင်ဝယ်ယူတယ်ဟာလေလုယာဘုရားเจ้าမို့ဘာပြောလဲဆိုတဲ့အခါမှာ စန oruye အတ္တတ္တထမဘုရားတစ်ခင်ပါဖြစ်စည်လေဆိုရခငါတာငါတမီမင်းတို့အစာတောက်တဲ့ဘာကြောင့်ပူနေတာလဲအစာแทမင်းတို့ရဲ့အတက်ကတာ၍မြတ်တယ်အဝတ်แทမင်းတို့ရဲ့ကိုကတာ၍မြတ်တယ်ဘာကြောင့်မင်းတို့ရဲ့အတ္တတ္တထမစိုးရိမ်နေတာလဲချက်တော်မီတာစု ကျွန်တော်အသက်ရှင်မှကျွန်တော်ဝယ်ထားတဲ့အစာကိုစားတော့လို့ရမှာကျွန်တော်အသက်မရှိသေးဒီကျွန်တော်ဝယ်ထားတဲ့အစာလေးတင်စားလို့ရမှာလို့ထင်လားမရဘူးတเจ้าဖယံကသူတာသမီကိုဘာပြောနေလဲမိရဲ့အသက်ကမိရဲ့အစာထက်ပိုကြီးကြီးတယ်ဟာလေလုယာမိရဲ့ကိုကမိရဲ့ကိုခန္ဓာထက်ဘဝထားတဲ့အဝတ်ထက်တာ၍ကြီးကြီးတယ်ဒါနဲ့တက္ကစီရှုကတန်းပြီးမှထပ်ပြောတာဘာကိုထပ်ပြောလဲ အပ်ချေးပီးတာပဝင်းကျင်ကိုကြည့်ခိုင်းတာဟိုမှာကြည့်အပြစ်မှာရှိတဲ့ငက်တေကိုကြည့်အဲ့ဒီငက်တေကားတဲ့မျိုးစီလည်းမကျဲဘူးတဲ့တီးလာတဲ့စဘာတီးတွေကိုလည်းမရိပ်ဘူးတဲ့ပြီးတော့အဲ့ဒီစဘာတွေကိုလည်းပဲကြည်တယ်။ဆုပြီးမှမထဲ့ဘူးတဲ့ကြည်စမ်းတဲ့အဲ့ဒီငက်တေကိုတော့ဖခါကကျွေးတယ်ဆိုရင် men တော့ကိုတာရွိုက်ကျွေးမယ်တာရွိုက်ကယူဆိုင်ဖို့ရှိတယ်တင်းနဲ့ကျွန်တော်ဟာဖခါရဲ့တဲ့တဲ့နဲ့ဖန်ဆင်းခြင်း ထင်ရတဲ့တာတူကြီးဖြစ်တဲ့လက်ခုပ်ဒီမှာပ <laughs> ြောကုန်ပြရတကြမှုကျွန်တော်ရဲ့အစ္စတာအထဲကချွတ်တော်မိသားစုတင်းဒီဖရားရဲ့စကားတော်ကိုကြားပြီးတဲ့အခါမှာဒီအောင်နောက်ထဲမှာပဲမိုင်းဆိုတဲ့အသွေးခေါ်ထဲမှာပဲမှခြံခဲ့ပါတယ်လူတယောက်ကဘာပြောလဲဆိုတဲ့အခါမှာကောင်းကင်နဲ့ငရဲကွာလမ်းစီတာဟာတဲ့ဆက်ရှိလက်မပြတနာကြောင့်ဖြစ်တယ်မှန်တယ်เนาะဒီမှာကြိ ဆက်ရှ je, in, u u ိလက်မှာပြက်ตနာဒီကောင်းနှလုံးသားဆက်ရှိလက်မှာပဲกวาดล่ะလူတစ်ชูๆดิพญาရဲ့แก่ตื่นจินพญาตะคินရဲ့มาสาจินพญาတကယ်เจี๊စုပ်ပြုจินพญาတကယ်အပြစ်လွတ်จินကိုจ๋าရတယ်พญาตะคินရဲ့เจี๊စုပ်ပြုจินကိုจ๋าရတယ်ခေါင်းแท้မှာဏီกုံฉုတ်ตัวတယ်ဘယ်มาဏီกုံฉုတ်ตัวလဲ တ भी मैं ဖယံကတုတသပြီဒီကအဲ့ဒီအแท้မှာပဲနှိကုံချုပ်ဖို့မဟုတ်ဘူးကျွန်တော်ရဲ့အတူဝိညာဉ်แท้မှာရောက်ဖို့အတွက်လိုအပ်တယ်အဲ့ဒီအแท้မှာရောက်တဲ့အခါကြောင့်မှာသခင်ရဲ့ခြေဆုပြုခြင်းကိုကလက်ခံကြိုဆိုတဲ့အခါမှာဖခါရဲ့မာဆာခြင်းကောင်းခြင်းမြင်ကောင်ခံစားရတာအာမင်ဒါကြောင့်ပြောရအောင်ဖခါရဲ့နှုတ်ကပတ်တော်ကိုဒီแท้မှာပဲမှတ်ချန်ထားရတယ်အแท้မှာထည့်ရအောင်လက်ဝဲလက်ရောက်ပြောပြီးပါ အေးမင်းကျွန်တော်ထပ်ပြောလိုက်မယ်ခုနမျက်နှာမှာစိုက်တဲ့အပင်ရဲ့အတ္တတာထဲမှာပူရောအရှင်ရောက်ချောင်းကိုမတီးရဘူးအညွတ်အညွတ်မညိုးနွမ်းဘူးမိုးခေါင်တော့ကာလနိုင်ဆိုးရင်เสียမလို့ဗါတယ်လဲအညွတ်မညိုးနွမ်းဘူးမိုးခေါင်တဲ့ကာလမှာဆိုးရင်เสียကြိုးချက်တူတပားတွေခြောက်တွေ့နေတယ်ပူပြင်းနေတယ်တောကားရောက်နေတယ်ဘယ်လိုအလုံးမလဲငါအလုံးကအခုအလုံးတွေလဲပဲ halla ddd yoga gayat chao mo ba phet le alouk de ga blo phet ma dong ngai ye alouk ga a sin pi ba ma la apu de ga a pi ma a pi be cha pyo ma no ta ba mai phaya ga tu ta tamii de ye atat dharma nyet na ma sai de apin go ba pyo le howthen mo khaw no kala nai so yin sia ma lo bu phaya shin na ma bo chi ba si သူ့ကိုမိသားစုသူ့ရဲ့တာအမိတွေရဲ့အသက်တာမှာဖះတော်ဝင်ရှင်နေပါれဒီနေ့မိသားစုတင့်ကိုဖះကြည်နေပါれတင့်ကိုဖះမြင်ပါれကျွန်တော်အဖေဖျားစီတင်ထင်ကောင်းထင်လိမ့်မယ်ကိုရောညီရက်လားဖះတင့်ကိုမြင်ပါれတင်တွေ့ကြုံရတဲ့အခက်အခဲကိုမြင်ပါれ တဲ့အแทမှာတရားထဲစိုးရိမ်နေတဲ့ကံဓာတ်ကိုမြင်ပါတယ်။တင်းအแทမှာတရားထဲလွန်ဆွဲနေတဲ့တေသနာအခက်ခဲတွေလည်းဖျားမြင်ပါတယ်။ဒီနေ့ဖရာတုတာတပည့်တွေဘာပြောနေလဲ။ငတားငအမြင်တယ်ငတီးတယ်။ကျွန်တော်တို့ရဲ့ဘဝဝင်းကျင်ကိုပြောင်းလဲဖို့ညာအတူယ်။ကျွန်တော်တို့ရဲ့အတ္တတာထဲကမှ ဖခင်ရဲ့စကားနဲ့ပဲပြောင်းလဲရအောင် hallelujah ဖခင်ရဲ့စကားကပဲပတ်ဝန်းကျင်ကိုပြောင်းလဲစေနိုင်ပဲယနေ့တင်ရဲ့အတ္တတမတင်မမြင်ခြင်းတဲ့ခန္ဓာတင်မတွေးကြုံခြင်းတဲ့ခန္ဓာကိုတင်ကြီးညူပြည့်တယ်ပြီးမှတင်အာရပာယအော်ဇေရှင်အောင်ပြောပြီးမှပြောင်းလဲသွားမှမဟုတ်ပါဘူးဒါပေမဲ့အဲ့ဒီနေရာဒီแท้မှအတ္တရှင်တဲ့ဖခင်က နီးရာယူလာတဲ့အခါမှာအသက်ရှင်ရဲ့ဖခင်ရဲ့စကားတော်ကိုကျွန်တော်တို့နှုတ်မုတ်တဲ့အခါမှာပြောင်းလဲခြင်းတွေဖန်ဆင်းခြင်းတွေဖြစ်လာလိမ့်မယ်။ဖခင်ဖန်ဆင်းတဲ့အခါမှာဒီကဘာကြီးကမောင်မိုက်ဖုံလွန်းနေတာပါ။တပိမဲ့အလင်းဖြစ်စီလို့ပြောတဲ့အခါမှာအလင်းဖြစ်လာတယ်။ကောင်းကင်ရေချင်းခွဲစီဖြစ်စီလို့ပြောရင်ဖြစ်လာပါ။ကုန်းပေါ်စီ ညီပေါ်စေအတိညိုးစိပာလိုက်ဖြစ်စီဖြစ်လာပါတယ်ဒီနေ့ဖခင်ကသူသားသမီးတွေရဲ့အတ္တအမှမနှုတ်ကပ္ပတော်ကိုစဉ်းစားဆင်ခြင်ရုံမကောအဲ့ဒီနှုတ်ကပ္ပတော်ကိုနှလုံးသားမှာထည့်ပြီးမအဲ့ဒီထည့်တဲ့နှလုံးသားမှာကျွန်တော်ဘာရှိသလဲဆိုတာရှိတဲ့အဥ္စာကကိုအထက်အနေပြတ်ထွက်လာတာဖြစ်တယ်အတော့တဲ့ရဲ့တဲ့မှာဘာထွက်သလဲဆိုအထက်မှာဘာထည့်သလဲဆိုတဲ့ပုံမှာမူတီးတယ်စိတ်နှလုံးအပြည့်ရှိဒီအချိန် လုံးဝတန်တည်းစကားတွေပဲရှိတယ်မယုံကြည်နိုင်တဲ့အရာတွေပဲထရားတခင်ရဲ့စကားပေါ်မှာတန်တည်းစကားပဲရှိတယ်ဆိုကျွန်တော်ပေါက်ထည့်ထားလဲတန်တည်းမျိုးစေးတွေကိုထည့်ထားကျွန်တော်ဖခင်ရဲ့စကားကိုထည့်ထားတဲ့အခါမှာအဲ့ဒီဖခင်ရဲ့စကားကျွန်တော်အထေကနေနေရယူလာလိမ့်မယ်ကို့ရဲ့အထေကနေနေရယူလာလိမ့်မယ်ကို့ပေါက်ဝင်းချင်းကိုတင့်ဒီဖခင်ရဲ့စကားနဲ့ကြောင်းလဲစီတဲ့သာသမီတွေဖြစ်လိမ့်မယ်အာမင်ဒါကြောင့်မဟုတ် ဒီနေ့ဖခင်တာတမိတွေရဲ့အတ္တထဲမှာဒီနေ့အစပိုင်းမှာရှိပါသေးတယ်ကျွန်တော်ပြောတာမိမိရဲ့အတ္တကိုဖခင်ရဲ့စကားတော်ကိုစဉ်းစားဆင်ခြင်နှလုံးတွင်ခြင်းအားဖြင့်တင့်ရဲ့အတ္တမှာဖခင်တခင်အလုလုနေပါတယ်အာမင်ဒီနေ့ကျွန်တော်ဘာပြောနေလဲဖခင်ဟာတင့်ရဲ့အရင်အမြင့်ဖြစ်တယ်ခရစ်တော်ဟာတင့်ရဲ့အရင်အမြင့်ဖြစ်တယ်ကိုကျွန်တော်ပြောနေတာ တဲ့နင်းဆိုဤယာမလို့ဘူးကြောင်းရွံ့ဇာမလို့ဘူးပဝဲချင်မှာအပူ၄ရှိပါလေမြဲပဝဲချင်မှာတင်းကိုခြုံလန့်စီတဲ့အရာခြောက်ချားစီတဲ့အရာတင်းရအသက်တော်ကိုဆွေးချဖို့ညာအတွက်ရှိကောင်းရှိနိုင်ပါတယ်ဒီနေ့အားပေးပါစေကောင်းကင်တဲ့မြေကျွတ်ဖန်ဆင်းတဲ့ဖခင်ကတင်းရဲ့ကျွန်တော်အတွက်တင်းရဲ့ကျွန်တော်ကိုထောက်ပံ့တဲ့အရှင်ဖြစ်တယ်ဆိုတော့တင်းယုံကြည်နှလုံးတွင်ပြီးမှ ထို့စကားတော်အပေါ်မှာမိမိရဲ့အတ္တတောင်နှိမ့်တိုင်းအသက်ရှင်ရှောက်လမ်းပဲဆိုရင်ကျွန်တော်အပြပြစီယောဂပရယဉ္ဏိဋ္ဌအာယုဉ်းတင့်တယ်။မကမရောက်ရ။တင့်ရဲ့အတ္တတော်ချုံလန်တဲ့အရာတွေတင့်ရဲ့အတ္တမှာမရောက်လာရ။ဟာလေလုယဘာကြောင့်မလဲ။အမြင့်ဆုံးတော့ဖခင်ရဲ့ကိုယ်ကာယဌာနတော်၌နေတဲ့သာသမိတွေကအနန္တတကူရှင်ရဲ့ ไอ้ไอ้โกโกหมาผิดรเจ้าโทพญาฆจน่อยแอควะกะจน่อยเจ้าจ๊อกสอนจน่อยมัสซาเจจองผิดเละขุติมาพยาโกงพูย่า